မင်္ဂလာပါရှင်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားလမ်းညွှန်အခြေခံမူတွေနဲ့ဖက်ဒရယ်ဆောင်မတွေကိုတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းစနစ်ဖွဲ့ကဖေဖော်ဝါရီ17ရက်နေ့မှာထုတ်ဝေလိုက်ပါတယ်။မဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ချုပ်ငြိမ်တော့အောင်တွန်းလှန်ကြဖို့ကရင်တော်လိုင်းရဲ့အခမ်းအနားမှာတိုက်တွန်းပြောကြားခဲ့ပါတယ်။ကဲကိုထိန်းချုပ်နေမြေအတွင်းရှိစစ်ရှောင်စခန်းတချို့မှာစားနပ်ရိက္ခာပြက်လက်တဲ့အခက်အခဲတွေကြုံတွေ့နေကြရပါတယ်။ဖက်ဒရယ်ရဲ့ကိစ္စတွေကိုအများပြည်သူလေ့လာနိုင်ဖို့အတွက်အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားလမ်းညွှန်အခြေခံမူတွေနဲ့ဖက်ဒရယ်ဆောင်းပါးတွေကိုတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းစနစ်ဘက်ကဖေဖော်ဝါရီ17ရက်နေ့မှာထုတ်ဝေလိုက်ပါတယ်။ဖေဖော်ဝါရီ17ရက်နေ့မှာအွန်လိုင်းကတစင်ပြုလုပ်တဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားလမ်းညွှန်အခြေခံမူတွေနဲ့ဖက်ဒရယ်ဆောင်းပါးတွေမိတ်ဆက်ပွဲအခမ်းအနားမှာထုတ်ဝေရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးကရင်ပြည်အမျိုးသားသုတ်သက်ရေးပါတီ KNPP ဥက္ကဋ္ဌခူဦးရေကအခုလိုပြောပါတယ်ကျွန်တော်တို့ဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးအများပြည်သူလည်းသိရှိလေ့လာနိုင်ဖို့အတွက်ရဲ့နောက်တစ်ခါကျွန်တော်တို့ဖက်ဒရယ်ရေးရနဲ့ပတ်သက်ပြီးပညာပေးမှုလုပ်ငန်းတွေကိုလည်းကျွန်တော်တို့ဆက်သွင်းစဉ်းစားသင့်တယ်ဆိုတဲ့အမြင်နဲ့ပဲကျွန်တော်တို့ကောင်းကောင်းချင်းချင်းကြားထဲမှာတော့ဟိုဖက်ဒရယ်ဆိုင်ရာဆောင်ပါတွေကိုကျွန်တော်တို့ကျွမ်းကျင်တဲ့စာရေးဆရာတွေကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့ဖက်ဒရယ်ဆောင်းပါးစာဆောင်လေးသူတွေမစာဆင်လေးကိုထုတ်ဝေရင်ကောင်းမယ်ဆိုတော့ဘောရာဆုပ်ပြချင်တဲ့ကျွန်တော်တို့အချက်ချင်းပပရှင်တွေပြီးတော့ဒီအစဉ်အလေးကိုဖြစ်မြောက်အောင်လို့ကျွန်တော်တို့ပေါ်ဆောင်ခဲ့တာဖြစ်ပါတယ်စာဆင်ထဲမှာပါဝင်တဲ့ဆောင်းပါးတွေကတိုင်းရင်းသားလက်နက်ကန်အဖွဲ့စည်းစစ်နက်ဖွဲ့ကအခက်ခဲတွေကြားကနေ၃နှစ်တာကာလအတွင်းဆွေးနွေးထားတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားလမ်းညွှန်မှုယက်တီချက်24ချက်ကိုအကြောင်းပြုပြီးရေးသားထားတဲ့ဆောင်းပါးတွေဖြစ်တယ်လို့ခူးဦးရေကပြောပါတယ်ကျွန်တော်တို့ပထမအကြိမ်အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားအခြေခံလမ်းညွှန်မှုနဲ့နင်းွယ်ပြီးတော့အဲ့ဒီယက်တီချက်24ချက်ကိုအကြောင်းပြုပြီးတော့ဖက်ဒရယ်ဆိုင်ရာဆောင်းပါးစာဆင်လေးကိုပထမဆုံးအချိန်နဲ့အောင်မြင်မြင်နဲ့ကျွန်တော်တို့ပုံနှိပ်ထုတ်ဝေဟိုဖြတ်ဖြုန်းနိုင်ဖို့အတွက်ရွေးတာဖြစ်ပါတယ်လို့တိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းစနစ်ဖွဲ့ရဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာဘုံတဘောရာလမ်းညွှန်အခြေခံမူတွေနဲ့ဖက်ဒရယ်ဆောင်းပါးတွေမိတ်ဆက်ပွဲအခမ်းအနားမှာမူဝစ်တပါတီ NMSP ဥက္ကဋ္ဌနိုင်ဟန်တာလည်းတက်ရောက်ဆွေးနွေးပြောဆိုခဲ့ပြီးတိုင်းရင်းသားတွေလိုလားတောင်းတနေတဲ့ဖက်ဒရယ်ပြည်ထောင်စုပုံစံနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ပင်လုံစာချုပ်မှာသဘောတူထားခဲ့သလိုအရင်ကသဘောတူထားခဲ့သလိုအဓိကအပြင်စစ်မှန်တဲ့ပြည်ထောင်စုနော်ဖြစ်ဖို့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုဖြစ်ဖို့ဗမာတွေကအခွင့်အရေးပိုယူတဲ့ပုံစံမျိုးမှာဖြစ်ဖို့အဲ့ဒါမျိုးကိုလိုလားတယ်ဒါအပြင်ဗမာပြည်နယ်ဖွဲ့စည်းပြီးပြည်နယ်ပေါင်းစုပြည်ထောင်စုဖွဲ့စည်းနိုင်ရင်အခုဖြစ်ပွားနေတဲ့ပြည်ပခါတွေချုပ်ငြိမ်းသွားမယ်လို့နဟန်တာကပြောပါတယ်ဖက်ဒရယ်ရေးရာကိစ္စရပ်တွေကိုအများပြည်သူလေ့လာနိုင်ဖို့အတွက်အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာပုံတဘောထားလမ်းညွှန်အခြေခံမူတွေနဲ့ဖက်ဒရယ်ဆောင်းပါးတွေကိုမိတ်ဆက်ချပြလိုက်တဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းစနစ်ဖွဲ့ကတော့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေဖြစ်တဲ့ Movitive Party NMSP ကရင်အမျိုးသားအစည်းအရုံး KNU ကရင်ငြိမ်းချမ်းရေးကောင်စီ KNLA PC ကရင်အမျိုးသားဒီမိုကရေစီအကြုပ်ပြုတပ်မတော် DKBA မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSTF ရှမ်းပြည်ပြည်လဲတူထောင်ရေးကောင်စီ RCSS ချင်းမြူရာတပ်ဦး CNF လာဟုဒီမိုကရက်တစ်အစည်းအရုံး ADU ရခိုင်ပြည်လွတ်မြောက်ရေးပါတီ AFP ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNRO နဲ့ NCA မရေးထိုးရသေးတဲ့ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ကချင်လွတ်လပ်ရေးအဖွဲ့ KIO တို့ပါဝင်ပါတယ်မဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ချုပ်ငြိမ်းထွက်အောင်တွန်းလှန်ကြဖို့ KNUG အမျိုးသားအစည်းအရုံးဒူပလယာခရိုင်အတွင်းရင်မူဘတ်တူဆိုလစ်စတန်က83နှစ်မြောက်ကရင်တော်လှန်ရေးနေ့အခမ်းအနားမှာတိုက်တွန်းပြောကြားခဲ့ပါတယ်။ဒူပလယာခရိုင်အနေနဲ့လက်သလောစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်အကြားစစ်ရဲအရှိန်မြင့်မာလာခဲ့တဲ့ KNU ခရိုင်တစ်ခုဖြစ်ပြီးဇန်နဝါရီလ31ရက်နေ့ကကြာရောက်ခဲ့တဲ့83နှစ်မြောက်တော်လှန်ရေးနေ့မှာဘတူဆိုလစ်စတန်ကဒီလိုအုပ်ချုပ်မှုအောက်ကနေလွတ်မြောက်ဖို့ပီတူလူထုတရက်လုံးပေါင်းစည်းပြီးတော့မဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ချုပ်ငြိမ်းအောင်တွန်းလှန်ကြဖို့လိုတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်
ခေဆဆရဲ့အုတ်ချုံမှုအောင်မှာလွတ်လပ်မှုနဲ့တင်ငြိမ်မှုကိမဲ့စွာဖြတ်တန်းလာခဲ့ရပြီးမာယုံနဲ့အုတ်ချုံမှုစနစ်အောက်ကနေလွတ်မြောက်ဖို့ဘဝတူပီတူလူထုတရက်လုံးအာနာရှင်စနစ်မန္တမြတုံးလန့်ကြဖို့ကိုလည်းဆက်လက်တိုက်တွန်းထားပါတယ်။1900လေးစကိုခုနှစ်ဇန်နဝါရီလ63ရက်နေ့ကယန်ကုန်မြို့အလုံးဆန်ချောင်းအင်းစိန်မြို့မှာကယန်ညူရဲ့ဌာနချုပ်နေရာတွေတိုက်ခိုက်ခံရတဲ့နေ့ကိုအဆွေ
ဒီမှာကရင်တော်လိုင်းရင်းနေကိုနေစဉ်ကျင်းပလျက်ရှိပါတယ်ဒီတဲ့တဲ့ကိုကရင်တဲ့တဲ့စဉ်ကန်စီကပေးပို့ထားတာဖြစ်ပါတယ်ဖဖုံခရိုင်ဒွေလိုမျိုးနယ်မှာစစ်ကောင်စီတပ်ကလေရင်နဲ့ဘုံနှလုံးလာရောက်ချေချရတဲ့အတွက်ရွာသားနေရောက်တည်ဆုံပြီးကလင်းငယ်အပါဝင်6ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ် ကီအန်ယူကီအန်မြို့သားအစည်းအရုံးတွင်လူမျိုးနယ်မာထောအုပ်စုတတိခုကြီးရွာမှာဖေဖော်ဝါရီ9ရက်နေ့မနက်တနင်္ဂနွေအချိန်လောက်ကစစ်ကောင်စီတပ်ကလေရင်နဲ့ဘုံနှလုံးလာရောက်ချေချခဲ့တဲ့အတွက်ရွာသားနေရောက်တည်ဆုံပြီးကလင်းငယ်အပါဝင်6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့ KNU မူတော်ခရိုင်တည်င်းစင်ကတည်င်းထုတ်ပြန်ထားပါတယ်ခုလိုတန်လွင်ငင်းချင်းရင်ဥယျာဉ်ထဲကခြေရွာတွေကိုဘုံကျဲတိုက်ခိုက်တာကရှုံချရဲဆိုတဲ့ထုတ်ပြန်ချက်တစ်စောင်ကို တန်လွင်ငင်းချင်းရင်ဥယျာဉ်အဖွဲ့ကထုတ်ပြန်ခဲ့ပြီးစစ်ကောင်စီကိုဖြိုချဖို့ UN အပါအဝင်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့ဂျာဝင်ကူညီဖို့ကိုလည်းတိုက်တွန်းထားပါတယ်။တန်လွင်ငင်းချင်းရင်ဥယျာဉ်ရဲ့ထုတ်ပြန်ချက်အရ2026ခုနှစ်ဇန်နဝါရီလတရနေ့ကနေအခုချိန်ထိစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူ9ယောက်သေဆုံးခဲ့ပြီးတပ်ကြ
ASEAN Power နိုင်ငံတကာအနေနဲ့တွဲဆုံဆွေးနွေးရေးလမ်းကြောင်းကိုတိုက်တွန်းပြောဆိုနေရတဲ့ပီတူလူထုကိုဦးတည်တက်ဖြတ်နေတဲ့စစ်တပ်ကိုအပြစ်ပေးအရေးယူနိုင်တဲ့အနေအထားကိုရအောင်ပိုပြီးကူညီလှုပ်ဆောင်ပေးဖို့ကီနီအမျိုးသားသွတ်သက်ရေးပါတီ KNPP ကတောင်းဆိုလိုက်ပါတယ်။လက်ရှိမှာပီတူတွေကစစ်ကောင်စီရဲ့ဦးတည်တိုက်ခိုက်မှုတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပုံစံမျိုးစုံနဲ့ခံနေကြရတဲ့အတွက်အာဆီယံပါဝင်နိုင်ငံတကာကအာဆီယံရဲ့မူ၅ချက်အပေါ်မူတည်ပြီးညှင်းချမ်းရေးတွဲဆုံဆွေးနွေးပွဲဖြစ်မြောက်အောင် PRP လှုပ်ဆောင်မှုတွေကိုပြည်လဲတုံ့တက်ဖို့လိုအပ်နေတယ်လို့ KNPP အတွင်းရေးမှူးနဲ့ဦးအောင်ဆန်းမြင့်ကပြောပါတယ်။ဒီလူသားမျိုးနွယ်ကူဆိုင်ရာပေါ့နော်။ဒီရာဇဝတ်မှုကိုကျူးလွန်နေတယ်လို့ကျွန်တော်တို့လူမျိုးတုံးတက်ဖြတ်မှုတွေအပေါ်မှာလည်းပါဝင်ပေါ့နော်။လူခွင့်ချိုးဖောက်မှုတွေအများကြီးကျူးလွန်နေတဲ့အတွက်ဒီရှုထွက်ကနေပြီးမှမြန်မာအခုနိုင်ငံမှာရှိတဲ့ကျန်းသက်စစ်ကောင်စီကိုအပြန်ဆုံးရေးယူနိုင်ရေးတက်ဖို့ပဲဘုံမှာဖိအားပေးတင်တယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲပြောချင်ပါတယ်နော်။နိုင်ငံတကာအနေနဲ့စစ်အာဏာရှင်နဲ့အာဏာရှင်စနစ်ကိုတတ်ဆိုရှိစေမဲ့လုပ်ရက်တွေကိုတွန်းအားပေးပြောဆိုမှုတွေမလုပ်ကြဖို့ဦးအောင်ဆန်းမြင့်ကပြောပါတယ်။ဒီစစ်တပ်ကနေတော့တတ်ဆိုရှိစေနိုင်မဲ့နောက်တိုင်းရင်းသားတွေနောက်ပြည်သူလူထုတရားလုံးကလိုချင်တဲ့ federal democracy နိုင်ငံကြောင်းနဲ့ဝေးကွာစေတဲ့ဝိဇာဘောတော့2008ခုကြီးခံပြီးတော့မှဆွေးနွေးပွဲကျင်းပမယ်လို့ရတဲ့ကူတော့ဆက်ပြီးမှဟိုတွန်းအားမပေးဘူးတော့ကျွန်တော်နည်းပြောချင်ပါတယ်လို့နော်ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကစစ်တပ်ကအာဏာသိမ်းလိုက်တဲ့တနေ့ပြည်နေ့မှာအာဆီယံအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့စင်ကာပူနဲ့အင်ဒိုနီးရှားနိုင်ငံတွေကစစ်ကောင်စီအနေနဲ့အာဆီယံဘုံတဘောတူညီချက်5ချက်ကိုအကောင့်ထဲဖော်ရမှာတိတာထင်ရှားတဲ့တူးတက်မှုမရှိတဲ့အတွက်အမြန်ဆုံးအကောင့်ထဲဖော်ဖို့ထုတ်ပြန်ချက်ထဲမှာထပ်မံတိုက်တွန်းထားတာတွေတွေ့ရပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KNY ကိုထိန်းချုပ်နေမြင်အတွင်းရှိစစ်ရှောင်းစခန်းတချို့မှာစားနပ်ရိက်ကပြက်လက်တဲ့အခက်အခဲတွေကြုံနေကြရတယ်လို့စစ်ပေးရှောင်းတွေနဲ့စခန်းတာဝန်ခံတွေကပြောပါတယ်။ဘယ်စစ်ရှောင်းစခန်းတွေမှာစားနပ်ရိက်ခါနဲ့ပတ်သက်ပြီးဘလို့အခက်အခဲတွေကြုံနေရတာလဲ။သူတို့လက်တလုံးမှာရောဘလို့စားတောက်နေကြရတာလဲ။စားတာတွေကိုစိုးပွေးကတင်ဆက်ပေးထားပါတယ်။ဝိုင်းမော်မြို့နယ်စတုံးခဲအတွင်းရှိမိုင်တိုင်အမတ်ရှိစစ်ရှောင်းစခန်းမှာပုံမှန်ရရှိနေကြစားနပ်ရိက္ခာတွေမရောက်လာတဲ့အတွက်စစ်ရှောင်းပြည်သူတွေဆန်တဲ့တခြားစားနပ်ရိက္ခာတွေပြက်လက်တဲ့အခက်အခဲတွေနဲ့တွေးကြုံနေရတယ်လို့စစ်ရှောင်းပြည်သူတွေကပြောပါတယ်။မိုင်တိုင်အမတ်ရှိစစ်ရှောင်းစခန်းကစစ်ရှောင်းတွေကို2021ခုနှစ်ဒီဇင်ဘာလအထိလူမှုဖွဲ့စည်းတွေကစားနပ်ရိက္ခာထောက်ပံ့ပေးခဲ့ကြပြီးမဲ့လည်းအခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းလာစဉ်ရရှိနေကြစာနာရိတ်ခါတွေမရရှိသေးဘူးလို့စစ်ဆောင်အဖွဲ့ကပြောပါတယ်
ini pada biro juga macam itu, malu kuyuna punya apa ni, jodam pun sana thota ya pelan lagi ni dah lupa dah, tapi macam ni nak tahu macam ni, bising bala biro tu, ni kalau tu biro tu punya apa ni, ya bade, kan saya bade, aku juga banyak aja, jono jono tu dia projek lagi ni deh, so di tahu macam ni, jangan ni sama biro tu, biro main lupa dah, tapi juga di nala jangan ni, sekali jama. อีกคำพูดนั้นที่เราพิจารณาแล้วคำนี้ที่เราต้องพิจารณาในเรื่องการที่เราจะพิจารณาเรื่องสิ่งเดียวพิจารณาเรื่องสิ่งเดียวอันนี้พิจารณาเลยอากูนี่เป็นเพื่อสิ่งที่ชั่วกาเลยก็เพื่อสักก็แก้ยากกูเสนอมุ่งเน่แต่สิ่งนั้นยังเป็นหน้าเรื่องอากูนี่เป็นลงเงินสิ่งเดียวเสียเสมาลูกสาวนั่นเองยัดจะทาร์เรนี่ทำอยู่พินัยเนี่ยลูกเลยเสียงชั่วกาสูบาร์เลยก็เช่นพินัยจุงงานนั่งสุดดักคุณมาเปลี่ยนพิพากษาเกเร สิ่งที่นายกเชิญลุยเตรียมดอกขยายดูจากการใช้ประโยชน์มาแต่เมื่อเช้าเสียงสังเกตุกรุณาดูผู้เสียชีวิตสถานะยังคาเป็นผู้เข้ารับผิดบาปเลยดูที่อากูสันชอบปีสิริลีตาสาธุทุกล้านทบบิเกระฮะนั่นทั้งสัตว์คนงานนี้นั่นทั้งนักสัตว์คนนี้ดีใจมาลาที่ผิดบาปเลยจะเป็นเมื่อดีนั่นทั้งนักสัตว์คนนี้มารอในสมัยงานนี้คือฟิฟายลาที่ลูกชายนี้เป็นหนี้นายมือเปล่าในใจอะไรด้วย ยี่ขาพี่วิ่งมานั่งนี่นี่อะไรพี่เจ้าลูกแกจะวิ่งแข่งกับพี่บาร์เลยแต่ละมันดีอยู่น่าเสียเสียมากเลยพวกนี้เราดูยี่ขาตั้งปูนเลยเสียเสียมากเลยตัวอ่ะพี่เราไปเจอเนี่ยฟงเจอเนี่ยฟงเลยเสียไปแล้วไปตัวอ่ะกูว่ายังคงก็ร้อนจุดรู้เลยว่าตัวนารีเนี่ยพวกน้องก็มันดีอะไรบุ้งเล็กขนาดไม่อะไรบุ้งสุดเลยแต่เลยจับอะไรพี่ที่เสียมากเลย อักษีเวลล์ลงในเรือลูกโยเร่ตาจงอีตลาดนั่นแหละที่จะมาเราเนี่ยจะต้องทำชิบชิบเสียได้ปะแล้วเดี๋ยวยี่กับเจ้าเลมุขแข็งกูรอเสียงบิดดูอีกชิ้นมาชินีเร่สานายี่กับจะโชว์กูเป็นมียาวิสาดาบีพิเศษเนี่ยจ้าเร่ลูกเสียเปล่าเร่ไม่ใจเอ็มเอชเสียเบี้ยช่องแข็งฮะยาบางสังฮะยาไอช่องสุดที่อากูจะกู้สู้ลู่ยี่เลียนนั่นเสียดงสีเด็กแข็งพี่บาร์เร่ดีเสียเบี้ยช่องแข็งฮะ แค่เอาเทนจงเนี่ยมีเท่ากันไว้มองมิวเน่สตองค์ยังเจ้าเนี่ยจะมาติชิบีและแม้เสด็จเลี้ยแค่แค่เด็ดดีดาพี่บาร์เร่อาศัยสิ่งหัวจิ้วอาเป็นเนี่ยมีบาปิดูบ้างส่วนหลังฉันนี่จะพาสิ่งนั้นต่อไปที่ลูกเชื่อมาสามเดือนจิ้วจะพูดได้ด้วยที่เดบัสสิ่งหัวยันน่าคุ้มอยู่บ้าง